ားထပ်မကြည့်ပါငါတို့ကအဲ့လိုခီးသွားတဲ့အဲလူငယ်ဖွဲ့ပေါ့နော်စကားထဲမှာတေချာလေးကြည့်ပေါ့နေ့ညရမှာအဲ့ကားရိုက်တော့ဆိုလို့ရှိရင်သူက midnight ဆိုတဲ့အတိုင်းတကောင်ရံဆိုတော့တကောင်ရံမှဆက်ရိုက်တာခါလေးဆက်ရိုက်ရတဲ့အချိန်ဆိုညအဲ့လို17နာရီ12နာရီခါလေးမနက်မိုးလင်းမောက်မှပြီးရဲ့အဲ့လိုမျိုးပေါ့အဲ့ကားရိုက်တဲ့နေ့တွေဆိုလို့ရှိရင်အေးလည်းမောမျက်တင်းတွေလည်းဟောက်ပဲပေါ့နော်ပြီးလို့ရှိရင်သူတို့ကဆိုင်တဲ့အချိန်မှာဒီအာကက်ပိုင်ကက်စီးတွေလှဖို့အတွက်အဲ့လိုမီးခိုးတွေကိုဘယ်လိုပြောရမလဲလွတ်တယ်လွတ်တဲ့ခါကျတော့ချောင်းတွေအောင်ဆိုးတယ်အဲ့ကားတွေတော့လည်းအဲ့လိုချောင်းတွေဆိုးနေတာပေါ့နော်နားရစီချောင်းတွေဆိုအဲ့လိုဖြစ်နေတာပေါ့အဲတကယ်လည်းအကုန်လုံးအကုန်တင်းသားတက်ဖက်မှမဟုတ်ပါဘူးပါဝင်တဲ့တရုတ်ဆောင်တွေအားလုံးဒီကားထဲမှာခက်ခက်ခဲခဲနဲ့ကြွကြွဆာရိုက်ခဲ့ရတာကက်ပိုင်ကက်လှဖို့အတွက်ကောင်းဖို့အတွက်ပေါ့နော်အဲ့ဒါ writer အောင်မြတ်ကလည်းလူငယ်ဆိုပေမဲ့အရန်တော်တယ်ပြီးတော့သူက story book ကိုတေချာလေးရေးပြီးတော့ write တဲ့ character ဆိုတော့ပစ္စည်းတရုပ်ဆောင်တဲ့သူတွေအတွက်လည်းပြောရမယ်ဆို pre production ကောင်းတော့တက်တာခဲ့ပေါ့နော်အဲ write ကိုရေးပိုင်းတက်တာလေဒါပေမဲ့ပြင်ဆင်မှုပိုင်းကလည်းတော့ပြင်မှန်းတယ်ပေါ့နော်ရန်ပေါ့နော်ရန်စက်တယ်ပေါ့ဟဲ့အာဒီ fashion လေးက mass center အောင်ရဲ့ design လေးပါပဲအဲသူက sounding လေးလည်းဝင်လာပြီ shop နဲ့ sounding fashion လေးပေါ့နော်အာအဲ့ဒါနဲ့ light တဲ့ quartet အဲမရှိသေးလို့ပေါ့နော်ပြောရမယ်ဆိုရင်အဲလိုက်တဲ့ပွဲမျိုးဆိုရင်တော့ပြန်ဝတ်ဖြစ်မှာပါအဲမှနာဆောင်းနေဖက်ရှင်ပေါ့ဘဝမှာ short ရယ်ဆိုတာမရှိပါအကောင့်ကိုတိချတက်ရတယ်တရက်ချိန်ပြီးတော့အဲယူရေနီယမ်မခိုင်လေးပေါ့နော်မခိုင်လေးသူကတိချလေးပြပေးရပေါ့နော်ပြပေးပြီးတော့အမှန်တကယ်တန်းဟာ300ဆလောက်ဘယ်သူမှမကရကြအောင်မကရကြတာဒါပေမဲ့အလုံးအဆုံးသက်မှာတော့ဒါ reset လေးကောင်းတဲ့အတွက်ကြောင့်ဟိုပင်မရချူနဲ့တာပေါ့အဲ့တော့ညာရိုက်တော့ဆိုလို့ရှင်လေအဲ့ချိန်ကအရင်နေတွေစပူတဲ့အချိန်မိုးမရတော့ဘဲနဲ့နေတွေအရင်ပူနေတဲ့အချိန်မှာအဲ့လိုလေခွင်းကြီးထဲမှာအမိုးမရှိအကာမရှိအဲ့လိုမျိုးမှာရိုက်ရတာပေါ့နော်တကယ်လည်းပင်ပန်းတယ်ဟွာမနေ့ထက်ကစားရတာညနေလောက်လဲကြာလူကခြေကုန်လက်ပန်းကြပြီးမကနိုင်တော့အဲ့လိုပုံမှန်ရိုက်တယ်ဆိုလို့ရှင်တော့မှအရင်ပင်ပန်းတာလေအဲ့လိုကကပြီးကလည်းကရသေးရဲ့အကြည့်ရလဲအဲ့လိုမျိုးတွေကျွေးရတာဆိုတော့တကယ်မလူရောစိတ်ရောတကယ်ပင်မနဲ့ကြညာလေးပါဒါပေမဲ့လည်းအဲတိုက်တယ်ဆိုလို့ဝမ်းသာပါတယ်တကအသေးဆုံးအညက်ဆုံးအဲ့ထဲမှာဘလို့ဖြစ်လို့ဒီ300ကိုတွဲပေးလိုက်လဲမသိဘူးအဲဒါတော့ဒီ client site site ပေါ့နော်တကအစဘလို့ပြောမလဲအဲ့လိုအပြိုင်နေမရဘူးလို့ညင်းထားပြီးသားဒါပေမဲ့ तू က passenger နဲ့ဆိုလို့ဒါဈိုက်ဖြစ်သွားတဲ့ကြညာလေးတစ်ခုပေါ့နော်နာတယောက်ထဲပဲရိုက်တာများတယ်ကြညာပဲဖြစ်ပါတယ်ဖြစ်တော့အဲဒီ client ဘက်ကလည်းတကကိုတကယ်ပါစီခြင်းတဲ့ခါကျတော့ request လုပ်လို့ဒါကရိုက်ဖြစ်လိုက်တာပေါ့နော်ဒီကြောင့်ညာကြီးကပြန်မစိုက်တာတော့မဟုတ်ဘူးအဲတယောက်ထဲပဲလှုပ်ရှင်တယ်ဘာလို့ဆိုတော့အာယုံများခြင်းကိုသိရမှာအားကြောင့်အကုန်လုံးတော့ဘယ်လိုပြောလဲကိုလိုလူကိုလိုမျိုးပဲဆိုတော့ AC ပဲတိတ်ခရက်ထားတဲ့သူမပါတဲ့ခါကျတော့ AC မသိဘူးအဲ့ဒါတော့ပြိတ္တတွေဆုံးဖြတ်မှာပဲဟိုကတော့ကိုညံတဲ့ကိုအကောင်းဆုံးပြန်တော့ကြိုးစားခဲ့ပေါ့နော်ကိုလိုလည်းသူတို့ဟာသူတို့ကြိုးစားတယ်ဒါတော့ဒီ writer စိတ်ကြိုက် producer စိတ်ကြိုက်သူတို့ရိုက်တဲ့ပုံမှာကိုရီးယားဒီကိုအစွမ်းအစာရှိသလောက်အကောင်းဆုံးဖြစ်အောင်လုပ်ပေးလိုက်အောင်ပဲပေါ့အဲ copy ဆိုရလဲဒီကြော်ညာထိုင်းကြော်ညာလေးကိုအရန်ကြိုက်လို့သူတို့ဒါ copy လုပ်လိုက်တာလို့တော့ပြောတယ်ဒါပေမဲ့လည်း copy ဖြစ်ပါပဲဖြစ်ပါကိုလာငားတယ်ဆိုလို့ရှင်ကိုကကိုဘက်ကနေအကောင်းဆုံးဖြစ်အောင်ကြိုးစားရုံပါပဲအမွှေးပေါ့အဲဒီကတော့ကိုဖေကလူရင်ကျိုးနှစ်ခါရဘူးလေအဲ့ဒါလေးကိုအရန်ခုံယူလို့ပါအဲ့တော့ဒီခေတ်မှာအဲ့လိုမျိုးယောက်ျားမျိုးရှာဝိုင်းလေအဲအုပ်စဘောရုပ်ချောအဲ့လိုအဖေကအရေးချင်းရှိရဲ့ဥစ္စာတော့မပေါ်ဘူးဒါပေမဲ့ရုပ်ချောတဲ့အရေးချင်းရှိရဲ့ပေါ့နော်အဲ့လိုယောက်ျားမျိုးရှာဝိုင်းနောက်အမေတမီးမေကိုလည်းတင်းသားမေကိုလည်းတက်တာရှိရှိနဲ့တက်တက်လုံးလက်တွဲလာတဲ့ယောက်ျားမျိုးဆိုတော့ဒီခေတ်မှာအဲ့လိုယောက်ျားမျိုးအရန်ရှာဝိုင်းဆိုတော့ဥဖေစားကိုအရန်ခုံယူတယ်အဲ့ဒါကြောင့်မလို့အချင်းဖြစ်သွားတာပါဘယ်လိုပြောရမလဲရွေးခိုင်းနေတာရွေးရမယ်ဆိုအခုချိန်မှာခလေးအယောက်တရာလောက်မွေးပြီလောက်မွေးပေါ့ဒီခေတ်မှာအဲ့လိုအော်ဘယ်လိုပြောမလဲတစ္ဆာရှိရှိနဲ့ချစ်တယ်ဆိုတာအရင်ရှားသွားပြီမရှိမဟုတ်ဘူးရှိရတယ်ဒါပေမဲ့ရှားတယ်အဲ့ဒါကိုပြောချင်တာကိုနေကလည်းအဲ့လိုတစ္ဆာရှိရဲ့ယောက်ျားမျိုးနဲ့မှပဲဖြစ်တယ်